only rule. We are one, we are them all. တောင်နဲ့မြောက်ကိုရီးယားပြန်ပဲနိုင်ငံဟာနေဆတ်တျှောက်စီးရဲတင်မာမှုတွေရှော့ချဖို့စစ်ဘက်ဆိုင်ရာဆွေးနွေးမှုတွေကိုပြီးခဲ့တဲ့ကြာသပတေးနေ့ကစတင်လိုက်ပါတယ်။ပန်မွန်ကျောင်းနေဆတ်ရွာမှာကျင်းပတဲ့တွေ့ဆုံဆွေးနွေးပွဲမှာမြောက်ကိုရီးယားစစ်ဘက်ဆိုင်ရာအရာရှိတွေဟာတောင်ကိုရီးယားနဲ့အမေရိကန်စီးရဲလက်ကျင့်မှုတွေရပ်တန့်သွားဖို့တည်ချတဲ့သဘောတူညီချက်တွေရအောင်ဆောင်ရွက်သွားနိုင်ချေရှိပါတယ်။မြောက်ကိုရီးယားကောင်ဆောင်ကင်ဂျွန်အန်နဲ့အမေရိကန်သမ္မတဒိုနယ်ထရန့်တို့ရဲ့အင်ကာနီကတွေ့ဆုံမှုမှာနျူကလ িয়ার ဖြတ်သိမ်းရေးအတွက်မဟာမိတ်နိုင်ငံတွေဟာစစ်ပွဲတွေနဲ့စစ်လူလာမှုတွေကိုရပ်တန့်ကရပ်တင့်တယ်လို့အမေရိကန်သမ္မတဒိုနယ်ထရန့်ပြောကြားခဲ့ပါတယ်။ကျွန်တော်တို့တောင်ကိုရီးယားနဲ့မြောက်ကိုရီးယားစစ်ပဆိုင်ရာခေါင်းဆောင်တွေဟာပူးပေါင်းပြီးကြိုးပမ်းဆောင်ရွက်သွားမယ်ဆိုရင်တခြားပေါက်ရလာခေါင်းတွေရလာမယ်လို့ယုံကြည်ပါတယ်။တောင်ကိုရီးယားနိုင်ငံဟာထရန့်ရဲ့ရည်ရွယ်ချက်ကိုရိတ်စားမိုံတမကမြောက်ကိုရီးယားနိုင်ငံနဲ့ဆွေးနွေးမှုတွေကိုတောင်ကိုရီးယားသမ္မတယုံကပြောကြားခဲ့ပါတယ်။တောင်ကိုရီးယားနဲ့မြောက်ကိုရီးယားစစ်တပ်တွေဟာပန်မွန်ကျောင်းကျင်းပချက်ကိုဖော်ဆောင်တဲ့လမ်းကြောင်းမှာနှောင့်ယှက်မဖြစ်သင့်ပါဘူး။ရှေ့ဆုံးကဆောင်ရွက်သွားတင်ပါတယ်။နှောင့်ယှက်ဖြည့်ဆည်းတွေမရှိဘူးဆိုရင်တင်းမာမှုတွေကိုကျွန်တော်တို့ကြော်လွှားနိုင်မှာပါ။ဒါကလွတ်လပ်တဲ့နိုင်ငံသားတွေရဲ့စိတ်ဓာတ်နဲ့ပန်မွန်ကျောင်းကျင်းပချက်ရဲ့တည်ရန်ခိုင်မဲ့တဲ့အနှစ်သာရဖြစ်ပါတယ်။စစ်ပဆိုင်ရာဆွေးနွေးမှုတွေဟာစစ်ရေးအခြေအနေတင်းမာမှုတွေကိုချော့ချသွားဖို့အတွက်ကင်းနဲ့တောင်ကိုရီးယားသမ္မတမွန်ဂျေအင်းတို့ကြည့်ကြောခဲ့ကြတဲ့ထိတ်တိအစည်းအဝေးကသဘောတူညီချက်တွေကိုအလေးပေးဖော်ဆောင်သွားမှာဖြစ်တယ်လို့တောင်ကိုရီးယားကာကွယ်ရေးဝန်ကြီးဌာနကပြောကြားခဲ့ပါတယ်။ဒီဆွေးနွေးမှုဟာတောင်နဲ့မြောက်ကိုရီးယားနိုင်ငံကြားမှာ2009နောက်ပိုင်းပထမဆုံးအကြိမ်စစ်ဘုတ်ချုပ်တွေတွေ့ဆုံဆွေးနွေးခဲ့တာဖြစ်ပါတယ်။